သိပြီးတော့အောင်ဟောစရာတော့မဟုတ်ပါဘူးဗျာ။ညီမဒီမိုကရေစီခေါင်းဆောင်ဒေါအောင်ဆန်းစုကြည်ရဲ့ငြိမ်းချမ်းရေးကမ်းလှမ်းချက်ပေါ်လက်နက်ခိုင်တိုက်ခိုက်နေစေကရင်နီမျိုးသားတိုးတက်ရေးပါတီကလည်းကြိုဆိုလိုက်ပါတယ်။သူရဲ့အိတ်ခုပေးစာကတောင်းဆိုချက်ကတော့နီလန်ကြတဲ့ဖြစ်သဖြစ်ထိုက်တဲ့အခြေအနေကိုလည်းရောက်ပြီးတော့ကျွန်တော်တို့ထင်ပါတယ်။ဒါတော့ဘူးသိန်းစိန်ဦးဆောင်တဲ့ဆိုရသေးလက်ထက်မှာတော့ဒါမဖြစ်မနေအဓိကဦးစားပေးလုပ်ငန်းတရားထက်မှာတော့ထက်သွင်းစဉ်းစားသိနေလို့ပေါ့ကျွန်တော်တို့ဒါပေမဲ့အိတ်ဖွင့်ပေးစာမှာကရင်နီမျိုးသားတိုးတက်ရေးပါတီကိုတော့လိမ့်မူမထားခဲ့ပါဘူးကချင်ရှမ်းကရင်မုံပေါ်အဓိကထားပြီးသူပေါ်ပြထားတာပေါ့လေဒါပေမဲ့ကျွန်တော်တို့ကရင်နီရတာအဲ့ဒီပြည်ပစာထက်မှာတရားဝင်နာမည်နံပါတ်နဲ့ပေါ်ပြထားတာကိုကျွန်တော်တို့တွေ့ရအောင်ဆိုတော့တမင်တကာပဲကျွန်တော်တို့ကိုချွင်းချပြီးသူမပေါ်ပြပဲထားခဲ့သလားဆိုတွေမဟုတ်တမင်တကာမဟုတ်ဘဲနဲ့ဟိုအချောင်းထူးထူးကြောင့်မသိလို့ပဲဟိုခြံထားခဲ့သလားဆိုတော့နည်းနည်းစဉ်းစားစရာတော့ဖြစ်တယ်ပေါ့လေဥပမာဆိုလို့ရှိရင်ကျွန်တော်တို့ရှိမှလည်းပဲတိုက်ပွဲကြီးကြီးမားမားတွေမဖြစ်တော့လည်းပဲတိုက်ပွဲငယ်ငယ်တွေကတော့တောက်လျှောက်ဖြစ်နေတာပဲဆိုတော့ဒါလူတိုင်းသိတယ်သူအနေနဲ့လည်းပဲတတိုင်းတပြီလုံးအတိုင်းတန်နဲ့ခြုံငုံကြည့်ပြီးတော့နေဒီသမပါရီဖြစ်ပြနေတယ်ဆိုတာနဲ့ပတ်သက်ပြီးတော့သူအနေနဲ့လည်းပဲဘာဖြစ်ပြောတတိုင်းဟိုအနေနဲ့အများတော့သူရှိနေမှာပါပဲလို့တော့ကျွန်တော်တို့ယုံကြည်တယ်။တနည်းတနည်းကရင်နီမျိုးသားတွတ်တဲ့ပါတီဟာကြားပြည်နယ်ပါဝင်ကရင်နီတိုင်းသားမျိုးနွယ်စုဒေသဒေမာဆယ်စုနှစ်များစွာလက်နက်ကင်တိုက်ပွဲဝင်နေတဲ့အဖွဲ့ဖြစ်ပါတယ်။တကယ်တော့လည်းအပြစ်ခတ်ရငြိမ်းချမ်းရေးအဖွဲ့တွေကိုနားအဖလက်ထက်ကတည်းကဖိအားတွေပေးလာခဲ့ရာကပရိပခါတွေပြစ်လာခဲ့ပြီး DKBA ကမနစ်ကမဲရွေးပွဲမှာစတင်တိုက်ခိုက်လာခဲ့ပါတယ်။နောက်ပိုင်းရှမ်းကချင်စတဲ့ဒေသဒီမာပါတိုက်ပွဲတွေပြန်ဖြစ်လာခဲ့တာပါ။ KNU ကင်းအမျိုးသားစီယုံရှမ်းပြည်တပ်မတော်မြောက်ပိုင်းနဲ့အခု KNPP ပါတီတွေကတော့အရင်ကတည်းကတိုက်ခိုက်နေခဲ့ကြတာဖြစ်ပါတယ်။ကျွန်တော်မောင်တူပါ။တပ်မတော်တို့ရဲ့အောင်မြင်မှုဟာတတ်သိရှိမှုလေ့လာဆွမ်းဆောင်မှုချက်လက်မှုအစစ်အစစ်